ရှမ်းပြည်နယ်မြောက်ပိုင်းတရံမြို့နယ်အတွင်းမှာနေမြေလုံးကျုံရေးကြောင့်မဲဆွယ်စည်းရုံးမှုအခက်အခဲတချို့ရှိနေတယ်လို့တရံမြို့နယ်ကနေဝင်ရောက်ရှင်ပြန်ကြမဲ့ပါတီတွေကဆိုပါတယ်။တရံမြို့နယ်ဆန်ငါးမိုင်ပတ်လည်ဝေးတဲ့ကျေးရွာတွေကိုမဲဆွယ်စည်းရုံးရေးစစ်မှုအခက်အခဲရှိနေကြတာပါ။သက်ဆိုင်ရာနေမြေခံဌာနပြည်သူစစ်တွေနဲ့ညှိနှိုင်းပြီးမှသွာလာရမယ့်အနေအထားတွေရှိနေတယ်လို့ဆိုပါတယ်။ဟုတ်ကဲ့ခင်ဗျာဒီစည်းရုံးရေးစင်တဲ့အချင်းအခက်အခဲရှိတာဒီကျွန်တော်တို့ပြည်သူစစ်နယ်မြေပေါ့။အဲမန်ပန်တို့နောက်ပြီးတော့ဟောပါမိုင်မာမိုင်တွန်းတို့ဆိုရင်ကျွန်တော်တို့ဒီစည်းရုံးရေးစင်တဲ့အချိန်မှာနည်းနည်းလေးတော့အခက်အခဲရှိပါတယ်ခင်ဗျာ။ဘာအခက်အခဲရှိလဲဆိုတော့ဒီအုတ်ချုပ်ရေးတွေအုတ်ချုပ်ရေးမူလူစုဝေးဖို့ကအများကြီးခက်ခဲရှိပါတယ်ဒီပြည်သူစစ်ကအခွင့်မရဘဲနဲ့လူစုလူဝေးလို့ရတော့တို့မှမစုဆောင်ရဲလို့ကျွန်တော်တို့ကမြင်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ဒီစီယုံရေးဆင်းမှုအတွက်အများကြီးခက်ခဲရှိပါတယ်ဒီအခက်ခဲတွေကိုကော်မရှင်ကတတ်နိုင်သမျှကူညီပေးပေမဲ့ကျေးရွာအုတ်ချုပ်ရေးမှုတွေအနေနဲ့ကအစင်လာအရာစေအုပ်ချုပ်ရေးအောက်မှာနေခဲ့တော့အကြောက်တရားရှိနေစေဖြစ်တယ်လို့ဆိုင်းတော်ခန်းကဆက်ပြောပါတယ်။ကော်မရှင်အနေနဲ့ကတော့ကုညီဆောင်ရွက်ပေးပါတယ်ပါတီတွေအားလုံးအတွက်တော့ဒါနဲ့အုပ်ချုပ်ရေးမှုတွေကတော့အစင်လာအရာပေါ့ဒီစေအုပ်ချုပ်ရေးမှုအောက်မှာနေခဲ့တဲ့အတွက်တို့ကနည်းနည်းကြောက်တာပေါ့နော်။တို့ဘက်ကနေပြန်ကြည့်တယ်တော့လည်းကျွန်တော်တို့ကအပြစ်တင်လို့မရအောင်။ဒါကြောင့်မို့ဒီတိုင်းပဲဆက်သွားမယ်ဆိုကျွန်တော်တို့ကအများကြီးခက်ခဲရှိပါတယ်။ဒီလိုစီအနေနဲ့လည်းတို့လည်းရွေးကောက်ပွဲဝင်ပါတယ်ကုမုံတို့လည်းဒီကောက်ပွဲဝင်တဲ့နေရာမှာဆိုရင်ကျွန်တော်တို့ပိတ်ပင်မထားဘူးကျွန်တော်အကူအညီတောင်းချင်ပါတယ်ခင်ဗျာတယန်းမြို့နယ်အတွင်းမှာဝင်ရောက်ရှင်ပြိုင်မဲ့လက်ရှိအာဏာရပါတီ NLD ကလည်းနယ်မြေအခြေအနေကြောင့်အခက်အခဲတွေရှိတာကြားသိထားပေမဲ့လက်တွေ့ကွင်းဆင်းတာမျိုးမလုပ်ရသေးပဲသွာလာဖို့ချင့်ချိန်နေတယ်လို့မဲဆန္ဒနယ်အမှတ်နဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းဆိုင်းအိုက်ထွန်းကပြောပါတယ်အဲ့ဒါတော့ကျွန်တော်တို့တယန်းမြို့ကနယ်မြေတို့ရဲ့အနေအထားမှာလည်းမူတည်တာပေါ့နော်ဒါနဲ့အခုလက်ရှိကတော့ကျွန်တော်တို့နေမီကတော့မအေးချမ်းတဲ့နေမီတွေလည်းရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ကဆက်တာကိုကြွားနိုင်ဖို့ကြွားရောက်နိုင်ဖို့စီးအောင်နိုင်ဖို့ညာအတွက်ကျွန်တော်တို့ဟိုဆီစဉ်ပြီးတော့ကြွားနိုင်အောင်ကြိုးစားပါမယ်ခင်ဗျာဟုတ်ကဲ့တိုင်းရင်းသားပါတီကြီးတစ်ခုဖြစ်တဲ့ကြားကောင်းပါတီလို့ဒေသခံတွေခေါ်တဲ့ရန်တိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကတော့ဒေတာရင်းနေမြေအခြေအနေကြောင့်မဲဆွယ်စီယုံရေးစင်ဖို့ကပြည်သူ့စစ်လှုပ်ရှားနေမြေတခုတည်းမဟုတ်ပဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေလှုပ်ရှားတဲ့နေမြေတွေမှာလည်းအခက်အခဲရှိတယ်လို့ဆိုပါတယ်ကျွန်တော်တန်ရမြို့တမြို့နှုံးနဲ့ခြုံငုံတုံးတက်တော့ဒီမဲဆန်တက်နဲ့အမှတ်နှစ်တော့ကျွန်တော်နေမြေတော့ပြဿနာမရှိပါဘူးတို့တော့လည်းမဲဆန်တက်နဲ့အမှတ်တစ်ဖက်မှာတော့အခြေအနေတိတ်မကောင်းပါဗျာအဲဖက်မှာဟိုနည်းနည်းတော့ပြဿနာရှိပါတယ်ဒီမဲဆန္ဒနယ်အမှတ်1ထက်မှာဆိုရင်ဟိုဟောပေါ့ဟိုမြောက်ပိုင်းမဟာမိတ်တင်ဖွဲ့တို့ဟိုကိုဖောင်ဖွဲ့တို့ပေါ့နော်တို့ရဲ့လှုပ်ရှားတဲ့နေမြေဖြစ်တဲ့အတွက်အဲလုံခြုံရေးယူထားတဲ့တပ်မတော်နည်းနည်းပြီးတဲ့နေရက်၃ရက်မှာနည်းနည်းထိတွေ့တယ်လို့တင်ပြရရှိပါတယ်တယန်းမြို့နယ်မှာဝင်ရောက်ရှင်ပြိုင်နဲ့ပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USTV ကတော့နေမြေမအေးချမ်းတာနဲ့သွာလာရခက်ခဲတဲ့ကြေးပါအချို့ကိုမဲဆွယ်စီယုံရေးမလုပ်ဖို့ဆုံးဖြတ်ထားတယ်လို့ဆိုပါတယ်ကျွန်တော်တို့တယန်းဖက်ကျတော့ဒီလိုမိုင်း30နီးပါးလောက်ရှိတဲ့တောင်ပိုင်းနဲ့မြောက်ပိုင်းဆက်ဆက်နေမှာရှမ်းတောင်နဲ့ရှမ်းမြောက်ဆက်ဆက်နေတဲ့ကြေးရွာခုနခု10ခုလောက်တော့ရှိပါတယ်အဲ့နာတော့ကျွန်တော်တွာလာဖို့လဲခက်ခဲဖြစ်တယ်ခက်ခဲဖြစ်တယ်ဆိုတော့ဟိုဟိုထိတွေ့မှုတော့မရှိပါဘူးလက်နက်ကိုင်အဖွဲ့အစည်းတို့ကနေတူရှိတယ်တက်အလဲတို့ကနေတူရှိနေတယ်ဟိုထိတွေ့မှုတော့မရှိပါဘူးဒါပေမဲ့တွာလာလေးတော့ခက်တဲ့တော့ကိုဗစ်ကာလလည်းဖြစ်နေတဲ့အတွက်ဟိုကျွန်တော်မတွာတော့ဘူးလို့လဲသုံးဖြတ်ထားတယ်အဲ့ကွင်းဝါမျိုးသားပါတီကတော့တယန်းမြို့နယ်အတွင်းလက်နက်ကင်အချင်းချင်းထိတွေ့မှုရှိနေတဲ့ဒေသကိုလောလောဆယ်မဲဆွယ်စီယုံရေးမစင်သေးပဲခဏရှောင်နေတယ်လို့ပြောပါတယ်။တို့ဆရာဦးလေးတို့မသွားတဲ့အဲ့နေရာဟိုစီယုံရေးစီမံနေရာများတာဘူး။အဲ့နေရာအဒေတာဟိုခဏလေးရှောင်ပြီးတော့ပြည်ပင်တခြားနေရာမှာသွားစီယုံရတာပေါ့။အဲ့နေရာလည်းနောက်ဆိုသွားမှာပါ။အများတန်းတော့ဒီတိုင်းဟိုရှုပ်ထွေးမှုမရှိဘူး။ပြန်တော့ကောင်းလာမှာပါ။တယန်းမြို့နယ်အတွင်းမှာ2010ခုနှစ်ကနေအခုအချိန်ထိရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာ၈နေရာရှိပါတယ်။တယန်းမြို့နယ်အတွင်းမှာလှုပ်ရှားတဲ့လက်နက်ကိုင်အဖွဲ့တွေကမြမတက်မတော်အပါအဝင်ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA အဖွဲ့နဲ့ပြည်သူ့စစ်အဖွဲ့ကြီးနှစ်ဖွဲ့ဖြစ်တဲ့မန်ပန်ပြည်သူ့စစ်နဲ့မိုင်းဟတ်ပြည်သူ့စစ်တွေအပြင်ဌာနပြည်သူ့စစ်အဖွဲ့လေးတွေလည်းရှိနေပါတယ်။
တရမ်းမြို့နယ်အတွင်းပြီးခဲ့တဲ့ဩဂုတ်လထဲမှာတက်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ထိတွေ့ပစ်ခတ်မှုတွေရှိခဲ့ပါတယ်ရှင်။